အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့မနေ့ကတော့ဒါ morning ပေါ့လေမနေ့ကတော့ဥရောပ Champions League မှာ Paris Saint-Germain ကဒီ Bayern Munich တင်ပို2ဂိုးပြန်နဲ့ရှုံးပြီးတော့ Champions League ပြိုင်ပွဲရဲ့ Round of 16လို့ခေါ်တဲ့ Knockout Stage ကနေသင်ရသည်စက်တိုက်ထွက်လိုက်ရတယ်ဆိုတော့ PSG တွတ်တော့ဒါဘယ်လိုပြောမလဲသူတို့လိုချင်နေတဲ့ဥရောပ Champions League ပြိုင်ပွဲကြီးကိုဝေးတဲ့ဝေးပြီးတော့နောက်ထပ်တစ်ချိန်အစောကြီးပြိုင်ပွဲကထွက်လာပါလေ။ဘိုင်မြူနစ်ကတော့ထုံးစံတိုင်းဥရောပရဲ့အတွေ့အကြုံရှိတဲ့အသင်းကြီးဒါသူတို့ရဲ့အတွေ့အကြုံနဲ့ပဲဒီအချိန်ကိုကြည့်ကြပါမယ်။ဒါအနိုင်ယူသွားတာပါလေ။တစ်ဖက်ကကိုစီအမားတွေချုပ်လို့ကြတာပဲ။ဒါပေမဲ့ရက်ချီကဘိုင်ရန်အမားချုပ်လို့တဲ့အချိန်မှာဘိုးရအောင်မတွင်းနိုင်ပဲရက်ချီအမားချုပ်တဲ့အချိန်မှာဘိုင်ရန်ကဘိုးတွင်းသွားတဲ့အချိန်ကဒီဖက်ဖြစ်သွားတယ်။ဆိုတော့ဒီမက်ဆီကီလီယန်အပပေးတို့နေမာတို့ဘက်တော့ဒါနောက်ထပ် Champions League ပြိုင်ပွဲကြီးကဝေးကွာခဲ့လို့လေ။ဆိုတော့အဲ့ဒီဟာရဲ့နောက်ဆက်တွဲနေတဲ့ Paris Saint-Germain ရဲ့ဒီဥက္ကဋ္ဌဖြစ်တဲ့ NASA Ekalafi က Paris Saint-Germain အသင်းရဲ့လူပြ Christopher Gutierrez ကိုယာတုကချက်ချင်းထုတ်ပြန်မှုဒီစဉ်းစားရရှိတယ်။ ESC ကဒီကနေ့မှဒါ Emergency Meeting ကိုဘုတ်ပတ် Meeting ကိုထိုင်ပြီးတာနဲ့အပြောင်းလဲလုပ်ဖို့သူတို့စဉ်းစားရရှိတယ်။သူတို့စဉ်းစားနေတာက Thomas Tuchel ကိုအခုလောလောဆယ်မှာပြန်ခန်းဖို့စီစဉ်နေပြီးတော့ Thomas Tuchel ဟာ Paris Saint-Germain ရဲ့ယာတီကုန်တိနီးပြအဖြစ်ကနေနောက်ရပြီလေဒါသူ့ကိုတကြောပြန်ခတ်မယ်ဆိုတဲ့သတင်းတွေတက်တာပေါ့လေ။ဆိုတော့ PSG ဘက်ကစိတ်ပြက်စရာအခြေအနေမျိုးဖြစ်သွားအချိန်မှာ PSG တင်းရဲ့အပြောင်းလဲကိုကျွန်တော်တွေ့မြင်ရနိုင်တယ်။အဓိကတော့ Neymar Jr. Leo Messi နဲ့တစ်ဖက်ကကီလန် Mbappé တို့လူကစားပါ၃ယောက်စုံကိုဆက်ထိန်းထားနိုင်မယ်အခြေအနေမျိုးကတော်တော်လေးတော့ခက်ခဲတယ်တို့ဒါကတော့တပိုင်းပေါ့လေတစ်ဖက်မှာအန်တိုနီယိုကွန်တေပေါ်ကိုထော့တန်ပေးတတ်ကြလဲယာတုကနှုတ်ထွက်ပေးဖို့စပါကသူ့ကိုယာတုကထုတ်ပေးဖို့တောင်းဆိုမှုတွေပြုလုပ်ခဲ့တယ်ဘာကြောင့်လဲဆိုတော့မနေ့ကစပယ်စကင်ကဒီ AC Milan ကိုအင်ပြောပါဂိုးရှိတင်ကြသွားတဲ့အတွက် Spurs လက်ပြန်ပြောကထွက်သွားတယ်တို့ဂိုးရှိတင်ကြုံနာမကတော်တော်လေးကို Spurs ကပူဝါပတ်ဖော်ပါမယ်တို့အန်တိုနီယိုကွန်တေရဲ့အနာဂတ်ကလည်း16လမှာဒီရာလာတီကောမှာစာချုပ်တန်းကုန်တော့သူလည်းအသင်းကထွက်သွားနိုင်လေတော့စပန်အနေနဲ့မရူစီယိုပိုချီတီနိုကိုပြန်ခေါ်ပေးဖို့ပြည်သက်တွေကကွင်းထဲမှာတောင်းဆိုမှုတွေပြုလုပ်ကြကြတယ်။ဆိုတော့ထော့တန်ရဲ့လက်ရှိအခြေအနေကလည်းထော်ဖို့တခုတည်းပေါ့လေ။ပြီးခဲ့တဲ့တစ်ပတ်ကဒီသူတို့က FA Cup ကထွက်ရတဲ့အခုဒီတစ်ပတ်မှာထပ်ပြီးတော့ Champions League ကထွက်ရတဲ့အချိန်မှာနောက်တစ်ခုက Richarlison ဆိုရင်ဒါတော်တော်လေးစိတ်ပြက်နေပါလေ။ဒါ Antonio Conte ကသူ့ကိုဒါဘာကြောင့်မတုံးလဲပေါ့လေ။ဒီဒီယာဒီယာသူ့တွက်တကယ်ကိုစိတ်ကျက်စရာယာသူဖြစ်တယ်ပါညာနဲ့အမှန်တမ်းပြောရင် Richarlison ရဲ့ personality ရဲ့ attitude ရဲ့ကိုကြီးရတယ်ပိတ်ကြိုက်မှာပဲ။မိရမိဘလောက်ပဲကောင်းကောင်းကြာအဓိကသူ့ရဲ့ attitude ကြောင့်လည်းပါတယ်။ Brazil သားတိုင်းလို့မဆိုလို့ဒါပေမဲ့ majority ခုနောက်ပိုင်းထွက်လာတဲ့ Brazil သားတွေအားလုံးက fancy ရမ်းများတယ်။ဟိုဘောလုံးကို outside တာတဲ့အကျန်တဲ့အပိုင်းတွေမှာအားလုံးတိတ်ဆိုင်နေတယ်ကြာ။ဟိုအဲ့ဒါမျိုးကြောင့်လည်းပါတာပေါ့လေ။ Richarlison ကတော့ဒါ Spurs မှာဘွတ်ထွက်ခွေးနဲနေတဲ့ဘောကိုဝေဖန်ခဲ့ပြီးတော့သူချေဆောင်သူပြန်တည်တင်လာတကယ်တော့အာတန်း60ပေးရတယ်ပြင်းပြလိမှာနှစ်တကိုးမှမတွင်းနိုင်မနဲ့ချန်ပီယံလိမှာမှရှင်းတဲ့ပွဲမှာကိုးတွင်းတယ်အဲ့ဒါလဲခေါင်းတိုက်ကိုနှစ်ခုကျော်ဆက်မရရတော့အဲ့နှစ်ကိုးကလွယ်သူဘာမှမလုပ်ပြနိုင်ဘူးတရားသူလုံးပါဆိုတော့ဒါထော်တန်ကပြဿနာတွေကြားလာနေပေါ့လေအခုဒီနေ့ရပါအာစနယ်သင်းကစကူဒီလစ်ဘွန်နဲ့အဝေးကွင်းယူရိုပါလိပွဲသွားခံရမယ်ဒီနေ့မှာအာစနယ်သင်းကဘလို့လူစင်းနဲ့ထွက်မလဲဒီပြအာထက်တာဘက်ကတော့အပြောင်းလဲတွေအများကြီးလုပ်မယ်ဆိုတော့ဒီလိုမျိုးတက်နေတယ်ဘရောအာထက်တာအနေနဲ့ဒီညမှာသူကြကြအာဆယ်သင်းကချီရင်ချဲဒီမပါဘူးပေါ့လေဖြားနေတာပေါ့လေသူကလည်းပွဲထုတ်ကမရဘူးရမယ့်ပွဲကျတော့ဖြားနေတာချီရင်ချဲဒီမပါဘူးတစ်ဖက်မှာအာဆယ်ရဲ့အပြောင်းလဲတွေအများကြီးတွေ့ရနိုင်တယ်အဲ့ဒါကည7:15မှာ Sporting Lisbon ရဲ့ Away Queen ကမှာဖြစ်တယ်ဆိုအာထက်တာအနေနဲ့ဒီပွဲပြီးရင် Fulham ကို Away Queen ကမှာရှိတဲ့တကြောင်သူတို့ပွဲကလည်းသူတို့ကလည်းတတိထားရမယ့်အခြေအနေပေါ့ဆိုတော့အဲ့ပွဲကတော့ဒါကျွန်တော်တို့ Arsenal တို့လည်းတကယ်ကိုအရေးပါတယ်ပေါ့လေ Europa League ကအခု Sporting နဲ့ Sporting Lisbon နဲ့ကျွန်တော် Away Queen ကမှာမယ်ဒါကတော့ Sporting Lisbon ရဲ့ Lisbon မျိုးကကွင်းမှာတွက်ခံရမှာပေါ့လေတစ်ချိန်တည်းမှာပဲ Manchester United အသင်းကသူရဲ့နောက်ထပ်ပွဲဖြစ် Real Betis နဲ့ကမ်းပါဗောလေ Manuel Pellegrini ကနေတဲ့ Betis ပေါ့လေ Betis အသင်းမှာတော့အခုသူရဲ့ကွင်းလေကစားမဆာဂျီညိုဟိုဗာလေခနာလက်စ်လာမီပြတ်ပါမယ်ဆိုပြီးတင်တက်လာဗောလေဆိုတော့ Nabi Fakiya ကိုသူတို့ဆုတ်ရှုတ်ပြီးတဲ့အချိန်မှာသူရဲ့ခနာလက်စ်ကဒီတကယ်ကိုရေးပါတယ်ကစားမဗောလေအခုပြတ်ပါလို့သူပေါ်ပြထားတယ် Manchester United ကတော့ဒီပါဘူးကိုဂိုးပြတ်ရှုံးသွားတဲ့အရှုံးကိုဘယ်လို respond လုပ်ရမလဲဗောလေအခုလောလောဆယ်မှာကစားမတွေအားလုံးကဒီပွဲပေါ်အရန်အာယုံစိုက်နေဘာကြောင့်လဲဆိုတော့ဒီပွဲကတကယ် reaction ပဲဒီနေ့ပွဲမှာ reaction ကောင်းကောင်းလုပ်ပြနိုင် United ကို9ဂိုးပြန်ရှုံးသွားတဲ့အခြေအနေကတော်တော်လေးကိုအပြောလွတ်သွားမယ်လို့ကျင်နာဗျာနေသက်တွေဒါပဲဆက်ပြောပြအတင်းသားတွေရဲ့စိတ်ပိုင်းဆိုင်ရာ mentality မှာအများကြီးဘယ်လိုပြောမလဲ damage ဖြစ်သွားတယ်အဲ့ပွဲက
I will yell at your idol, Tibuego, Manchester United, in a two or time, the Lekame, Inguema, Wikaba Lobu, Narkuga, Dabi, and Fulan, Southern Dango, Inguema Pitti. So I went up where Manchester United, or Rikaba Piano, Puevole, Tibuega, Didasano Jin, Ti Jero Spayma, Ti Ingla Masuno, Yashin, I believe, Masano Jin, Nanaka, Naikwe, Asnega, San, and I sang Amakame, Jubali, Napueshi, there, Pichedam, Juventus, Pueshi, there, Frypan, there, being Roma, Pueshi, there. Roma Real Sociedad so machao ya now Sevilla pwe shi de Sevilla la shi European ye akaw so tin ni di Europa League ma lo akaw so bo le ti chain na ma be aku Harry Kane anagat ne patat bi mingun ni thot ne bo le game ko da atin ga di Spurs ga yaw thot ma la be tin ko pyaung tin le so le tri ni tat ni thlo Atra and Camavinga ko Manchester United ga sait win sa le so le tri ni le tat ni de ti chain na ma be da Jurgen Klopp ga do la be dutiya a chot ma Liverpool ga Real Madrid kwe ma takhu khu lou pya nai bo pyo le tha da bo le တဖက်မှာလည်းဒါစိတ်ဝင်စားစရာအကြောင်းတွေအများကြီးရှိတယ်။နောက်ချယ်ဆီဆိုရင်ဟိုတနေ့ကနိုင်ပွဲရသွားတဲ့အတွက်သူတို့ရဲ့အဲ့ဒီ run လေးကိုဆက်ပြီးတော့ continue လုပ်နိုင်ဖို့ Brighton, so it's really a knock and loop. Queen Lamar, Wise Kai Sido, Sajo, that Tan, two tabby, 2000 and a second T. Shibu, Tubo, Tan Goze, Yaw, and the Totar, but it's hard to get latest name, money, but in my alone, Jimmy, zero bone, I'll let me.